စစ်ကောင်စီကဖက်ဆစ်စိတ်တဲ့အပြင်းနဲ့ဆစ်ရာဇဝမှုတွေကိုပုံမလရဲဆက်ရဲစတိုက်ကျူးလွန်နေတာဟာလူသားမျိုးနွယ်တရက်လုံးအပေါ်ပြစ်မှုကျူးလွန်နေခြင်းလို့ညီနောင်သုံးဖွဲ့မှတ်ယူအကြမ်းဖက်ဆစ်ကောင်စီကဖက်ဆစ်စိတ်တဲ့အပြင်းနဲ့ဆစ်ရာဇဝမှုတွေကိုပုံမလရဲဆက်ရဲစတိုက်ကျူးလွန်နေတာဟာလူသားမျိုးနွယ်တရက်လုံးအပေါ်ပြစ်မှုကျူးလွန်နေခြင်းပင်ဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကမှတ်ယူတယ်လို့ညကထုတ်ပြန်ပါတယ်အကြမ်းဖက်စစ်ကောင်စီကသူတို့ကိုတော်လန်တိုက်ပွဲဝင်နေကြတဲ့မြန်မာနိုင်ငံအနှံ့ကပြည်သူလူထုများအပေါ်ဖက်စစ်စိတ်တဲ့အပြည့်နဲ့ဆစ်ရာဇဝမှုများကိုပုံမလရဲဆက်ရဲစတိုက်ကျူးလွန်နေတယ်လို့ဆိုပါရတယ်။အဲ့ဒီလိုစစ်ကောင်စီနေစဉ်ကျူးလွန်နေတဲ့လောက်ရကလူသားမျိုးနွယ်တရက်လုံးအပေါ်ပြစ်မှုကျူးလွန်နေခြင်းပင်ဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါရတယ်။ကရင်ပြည်နယ်ဒီမော့ဆိုမြို့အနောက်ဘက်ခြမ်းရှိဒေါစီအီကြီးရွာအလယ်တန်းပြဆတင်ကြောင်းကိုစစ်ကောင်စီက9ရက်နေ့မှ၄ချောင်းကရည်ရွယ်ချက်ရှိရှိအကြမ်းဖက်ဘုံကျဲတိုက်ခိုက်မှုအပေါ်ညီနောင်သုံးဖွဲ့အနေနဲ့များစွာစိတ်မကောင်းဖြစ်မိတယ်လို့ဆိုပါရယ်ဒီလိုကလေးတငယ်များအပေါ်ပြစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းအပေါ်အပြင်းထန်ပြစ်တင်ရှုံချပြီးအသက်ဆုံးရှုံးခဲ့ရသောကလေးငယ်များရဲ့မိသားစုညီကိုမောင်နှမဆွေမျိုးသားချင်းများနဲ့ထပ်တူဝမ်းနည်းတယ်လို့ဆိုပါရယ်မကွေးမှာပြည်သူ့ကာကွယ်ရေးတပ်ရော PDF လူငယ်လေးနှစ်ယောက်ကိုအကြမ်းဖက်စစ်သားနဲ့ပြူစောထီးများကနှုတ်ဆက်ပြီးအရင်လက်လက်မိရှိတက်ပြအောင်ပွဲခံခဲ့တဲ့လူရဲကြောင့်တော်လန်မြန်မာပြည်သူတွေအတွက်တော့ဖက်ဆက်စစ်တပ်နဲ့အပေါင်းပါတွေကိုတော်လန်ချေမှုန်းဖို့ခွန်အားဖြစ်စေတယ်လို့ပြည်သူတွေကမျိုးတော်ကိုပြောပါတယ်